အားလုံးပဲမင်္ဂလာပါကျွန်တော်ကတော့သင်္ကန်းကျွန်းပြည်သူစေယုံကြီးအစိုင်းနဲ့ဦးနှံကျောင်းစေကူးဌာနပေါမောက်ခဒေါက်တာဦးမွန်မြင့်အောင်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောမယ့်အကြောင်းအားတော့ဒီ2023ခုနှစ်မေလ29ရက်နေ့မှာကြာရောက်မယ်ကမ္ဘာအစိုင်းနဲ့ဦးနှံကျောင်းကျန်းမာရေးနေ့အထိမ်းအမှတ်ဖြစ်ပြောမယ့်အစီအစဉ်ဖြစ်ပါတယ်ခင်ဗျာကျွန်တော်ပြောမယ့်အကြောင်းအရာကတော့အင်္ဂလိပ်လိုတော့ microbiome and human disease ပေါ့နော်ဗမာလိုတော့ဦးလန်းကျောင်းအကျိုးပြုယောဂများနှင့်ဆက်နွယ်နေသောယောဂများအကြောင်းအဲ့ဒီအကြောင်းကိုဒီဘုဒ္ဓအနေနဲ့ပြောပြမှာဖြစ်ပါတယ်အဲ့တော့ဒီမှာသူတို့ဆိုလိုတာကတော့ပေါ့နော် the ecological community of commensal symbiotics and pathogenic microorganisms that laterally share our body space ပေါ့နော်ဆိုလိုတာကတော့ဒီကျွန်တော်တို့ခန္ဓာကိုယ်မှာဆိုရင်ဒီပိုးမွားတွေပေါ့နော်မျက်စိနဲ့မမြင်ရတဲ့အာမမျက်စိနဲ့မမြင်ရတဲ့အနုဇီဝပိုးမွားတွေကဒီကျွန်တော်တို့ခန္ဓာကိုယ်မှာတွယ်ကပ်နေတယ်အဲ့ဒါကိုဆိုလိုချင်တာပါနော်အဲ့ဒီအနုဇီဝပိုးမွားတွေမှာဆိုရင်ဟိုမှာဖန်ဂိုင်းဆိုတဲ့ fungus တွေပါတယ်နော် protist ပါတယ် archaea တွေပါတယ် bacteria တွေပါတယ် algae တွေပါတယ် viruses တွေပါတယ်နော်အများကြီးပါပေါ့ဒီကျွန်တော်တို့ခန္ဓာကိုယ်မှာအဲ့ဒီအနုဇီဝပိုးမွားတွေကဆဲတစ်ခုတည်းလည်းဖြစ်ရင်ဖြစ်မယ်ဆဲအများကြီးလည်းဖြစ်ရင်ဖြစ်မယ်ပေါ့နော်အဲ့တော့ဒီပြောမယ်ကောင်းစင်ကဒီ gut immune based on the gut microbiota ပေါ့နော် microbiota ဆိုတော့ကျွန်တော်ခုနပြောသလိုပဲဒီသာမန်မျက်စိနဲ့မမြင်နိုင်တဲ့ဒီပိုးမွှားလေးတွေပေါ့နော်အနုဇီဝပိုးမွှားလေးတွေအဲ့ဒါလေးတွေကကျွန်တော်တို့အစာအိမ်ဦးလန်းချောင်းဦးမာကြီးတခြားမှာသူတို့ကမွေးကလေးကနေတွယ်ကပ်ဖွဲ့စည်းလာတာပေါ့နော်အဲ့တော့ဒီမှာရေးထားတာဗာလဲဆိုရင်ဦးလန်းချောင်းကျန်းမာဖို့အတွက်ကတဲ့ကျွန်တော်တို့ဒီကျွန်တော်တို့ဦးလန်းချောင်းမှာရှိနေတဲ့ပိုးမွှားတွေအထူးသဖြင့်ပေါ့အကျိုးပြုပိုးမွှားတွေ ਨੇ သူကဓာတ်ရိုက်တက်ဆိုင်နေပါတယ်တဲ့နော်အဲ့မှာအကျိုးပြုပိုးမွှားတွေမှာဆိုရင်အများကြီးရှိပါတယ်ကျွန်တော်ခုနပြောခဲ့ဆိုဒီဘက်ဘယ်ဘက်ချမ်းမှာဆိုဘက်တီးရီးယားရှိတယ်အလယ်မှာဗိုင်းရပ်စ်တွေရှိတယ်နော်ဒီဘက်မှာဆိုရင်ယူကာရုတ်တို့ခေါ်တဲ့မှာပါတာပါရာဆိုက်တွေပါတယ်အဲ့မှာကျွန်တော်တို့ဝင်းရှော်ဝင်းပြက်ရောဂါဖြစ်စေတဲ့ GERDIA ပိုးတွေဝင်းကန့်ရောဂါဖြစ်စေတဲ့အန်တမီဘာပိုးတွေနော်ဖန်ဂတ်ပိုးတွေအများကြီးရှိပါတယ်နော်ဒါဥပမာအနေနဲ့ပြောပြထားတာပေါ့နော်အဲ့မှာကျွန်တော်တို့ဦးလန်းကျောင်းမှာရှိတဲ့ဒီပိုးမွားတွေအထူးသဖြင့်ပေါ့အကျိုးပြုပိုးမွားတွေပေါ့နော်အဲ့မှာသူကအပေါ်ဆုံးပေါ်ဝါဆိုရင်အစာအိမ်နောက်ဒီဘက်ဘဲဘဲချမ်းအညာဘဲချမ်းအသည်နော်နောက်အလယ်နားလောက်မှာတို့မုတ်ချိုရီတို့ခေါ်တဲ့ pancreas နော်နောက်ပြီးဦးဒိန်တို့ခေါ်တဲ့ small intestine နောက်အောက်ဆုံးပိုင်းမှာဆိုဦးမာကြီးတို့ခေါ်တဲ့ large colon ပေါ့နော်အဲ့မှာဒီပိုးမွားတွေကဒီအစာအိမ်ကနေဟိုးတောက်လျှောက်ဦးမာကြီးအစာဟောင်းအိမ်နောက်ဆိုအထိတောက်လျှောက်ဒီလိုအင်္ဂလိပ်တို့ပြောရမယ်ဆိုရင် 10 to the power 2 10 to the power 3 ရနေပြီးတော့ 10 to the power 12ဆိုမီလီယံဘီလီယံပေါ့နော် trillion အထိရှိပြီးတော့ချိနေတော့ပိုးမွှားတွေအများကြီးပေါ့နော်ဒီမှာအကောင်လေးတွေတော့ကျွန်တော်နာမည်တော့အသေးစိတ်မပြောတော့ပါအများကြီးရှိပါတယ်နော်အဲ့မှာကျွန်တော်တို့ gut microbiota မှာဦးလန်းကျောင်းအကျိုးပြုပိုးမွှားတွေပေါ့နော်ဒီဟာတွေကဘယ်လိုဖြစ်လို့အရေးပါလဲဆိုသူကနာမအနေနဲ့အရေးအတွက်နေမယ်ပြောမယ်ဆိုသူကအများကြီးပဲခုနပြောဆို10 to 100 trillion ထိတောင်ရှိတယ်ပေါ့နော်အဲ့ဒါအရေးအတွက်အနေနဲ့နောက်အရေးချင်းအနေနဲ့ပြောမယ်ဆိုရင် तू က species ဆိုရင် more than 10 to 10,000 ပေါ့နော်1000 तू ပိုးမွှားတွေအမျိုးအစားရတယ်1000ကျော်လောက်ရှိတယ်ပေါ့နော်အရေးအတွက်ဆိုရင်လည်းခုနဆိုရင် 100 trillion ထိတောင်ရှိတယ်အများကြီးပေါ့တော့စဉ်းစားတာကြည့်တယ်ပေါ့နော်အဲ့ဒါဦးလန်းကျောင်းအကျိုးပြုပိုးမွှားတွေအကြောင်းဟိုဟာပေါ့နမူနာပြောတာပေါ့နော်အဲ့မှာဒီဦးလန်းကျောင်းအကျိုးပြုပိုးမွှားတွေလှုပ်ဆောင်ချက်လေးတွေကိုကျွန်တော်တစ်ချက်ပြန်ကြည့်မယ်ဆိုရင်ဒီမှာတော့1ကနေ9ထိရေးထားတာเนาะတွေ့တယ်ပေါ့เนาะအဲ့မှာဒီဦးလန်းကျောင်းအကျိုးပြုပိုးမွှားတွေရဲ့သူလှုပ်ဆောင်ချက်ပေါ့เนาะအင်္ဂလိပ်လို function လို့ခေါ်တာပေါ့เนาะအဲ့ဒါနံပါတ်1ဆိုရင် तू ကခန္ဓာကိုယ်ကအပြင်ကပိုးမွှားတွေခန္ဓာကိုယ်ထဲဝင်မလာအောင်ဒီဦးကနေတစ်ဆင့် तू ကကာကွယ်ပေးထားတာเนาะအဲ့တော့အဲ့ဒါကိုပိုးမွှားမဝင်ရောက်မှုကိုကာကွယ်ခြင်းအဲ့နံပါတ်1နံပါတ်2လှုပ်ဆောင်ချက်ကဘာလဲဆိုရင်ဗီတာမင်တွေထုတ်ပေးတယ်ဒီဦးလန်းကျောင်းမှာရှိတယ်ဒီပိုးမွှားတွေအကျိုးပြုပိုးမွှားတွေเนาะနံပါတ်3ကကိုယ်ခံအားစနစ်ကိုကောင်းစေတယ်နံပါတ်4ကဒီဦးလန်းကျောင်းမှာရှိတယ်သွေးလည်ပတ်မှုကိုကောင်းစေတယ်နံပါတ်5ကဦးလန်းကျောင်းမှာသူကအဆီတွေကိုစုပေးထားတယ်နံပါတ်6က SCFA လို့ခေါ်တဲ့ short chain fatty acid အဲဘာမှလို့ပြောရမယ်ဆိုအဆီဓာတ်ပါတယ် molecule တွေပေါ့เนาะအဲ့ဒါလေးတွေကိုလည်းထုတ်ပေးတယ်နောက်နံပါတ်9နေရတော့သူကဒီကျွန်တော်တို့ဦးနဲ့ဒီအုံနှောင်းနဲ့ဆက်သွယ်တဲ့လမ်းကြောင်းကိုသူကညှိပြတယ်ပေါ့နော်အင်္ဂလိပ်လိုပြောရမယ်ဆိုသူက gap brain axis ပေါ့နော်ကျွန်တော်တို့ဦးလမ်းကြောင်းကိုသူတို့တင်စားခေါ်တာ second brain လို့ခေါ်တယ်
เนาะ first brain ก็ได้อุ่นเอาแท้มาရှိတယ်ဒီ second brain ကကျွန်တော်တို့ဒီဥလန်းချောင်းကိုဒီလူခန္ဓာကို second brain ဒုတိယဥနောက်လို့လဲသူတို့တင်စားပြီးတော့ခေါ်တယ်ပေါ့เนาะဒါခုနဒီ microgut microbiota တွေရဲ့လုံဆောင်ချက်ခုနှစ်ချက်ကိုပြောပြထားတာဖြစ်ပါတယ်အဲ့မှာဒီမှာဘာလို့ယောဂဖြစ်မလဲဆိုရင် ကျိုးပြူပိုးမွားတွေရောနေသွားရင်ရောနေသွားမယ်ဒါမှမဟုတ်အကျိုးမပြုတဲ့မကောင်းတဲ့ပိုးမွားတွေများလေများလာမယ်အဲအဲ့လိုမျိုးအကျိုးပြူပိုးမွားတွေမျှကြေပြတ်သွားတာပေါ့နော်အင်္ဂလိပ်လိုတော့ imbalance လို့ခေါ်တယ်မျှကြေပြတ်သွားတာမညီမျှဖြစ်သွားတယ်အဲ့ဒါမျိုးဆိုရင်သူကယောဂါတွေဖြစ်လာပြီအဲ့ဒီမှာမှဒီလိုဖြစ်စေတဲ့အကြောင်းရင်းတွေထဲမှာကျွန်တော်တို့အစားအသောက်ပါတယ်နော်နောက်မျိုးရိုးဗီဇ genetic လို့ခေါ်တယ်မျိုးရိုးဗီဇလည်းပါတယ်ဘိုင်ယိုလော်ဂျီကယ်စတ레스ဆိုတဲ့ဒီဘက်မှာရေးထားတယ် ကျွန်တော်တို့အိတ်ချိန်စားချိန်ပုံမှန်လည်းမူတည်တယ်နောက်စိတ်ဖြစ်စုတွေများတယ်နောက်ဒီဘက်ကအလယ်မှာမျိုးရိုးဒီဘက်ညာဘက်မှာဆိုရင်ဓာတ်ရဲ့မှာအစားအသောက်မှာပါလဲဆိုအစီများတဲ့အစာတွေစားမယ်အချိုးပြင်းတဲ့အစာတွေစားမယ်အရက်ကိုအလွန်ကျွံတောက်မယ်နောက်ပိုးသက်စေတယ်အလွန်ကျွံတောက်မယ်အဲ့ဒါမျိုးဆိုရင်လည်းခုနပြောတဲ့ဥလန်းချောင်းမှာရှိတဲ့အချိုးပြိုးပိုးမွားတွေညှကြေပြတ်သွားတယ်ပေါ့ညှကြေ
ကသူကပြောပြထားတာပါအဲ့မှာယောဂတွေဆိုဒီတော်တော်များများမှာသူကယောဂတော်တော်များများနဲ့ဆက်နွယ်နေတာကိုတွေ့ရတယ်ဒီဥလန်းကြောင့်အကျိုးပြုပိုးမွားတွေမျှကြေပြတ်သွားရင်အော်အောက်မှာတွေ့မယ်ကင်ဆာနော်ကင်ဆာတွေဖြစ်တတ်တယ်နောက်ကြီးကျွန်တော်တို့အစာရင်ဥလန်းကြောင့်နဲ့အသည်းမှာဆိုရင်ကျွန်တော်တို့ဥလန်းကြောင့်လှုပ်ရှားမှုမှန်မှန်တဲ့ယောဂနော်ဥမာယိနာတာချေရောင်ရမ်းတဲ့ယောဂနော်အစာမတည့်တဲ့ယောဂနော်ဝင်းရှုံဝင်းပြက်ယောဂအသည်းယောဂနော်အုံနောက်နဲ့အောင်ကျော်ယောဂတွေမှာဆိုရင်ပါကင်ဆင်တို့အယ်ဇိုင်းမာတို့ဒစီတွေနဲ့ဆက်နွယ်နေတယ်။နောက်ကာဒီယိုဘက်စကူလာဒစီဆိုတဲ့အက်သရိုစကလိုးစစ်တို့ဟိုက်ပါတန်းရှင်တို့နဲ့ဆက်သွယ်နေတယ်။ဒီဘက်ကမက်တာဘောလစ်ဒစီဆိုတဲ့အိုဘက်စတီကြီးတို့ဒိုင်ယာဘီတစ်တို့နဲ့ဆက်နွယ်နေတာနော်။အဲဒီမှာခုနဟာကိုပြန်ပြောထားပါတော့နော်။ဒီဥလန်းချောင်းအကျိုးပြုပိုးမွားတွေနဲ့ယောဂတွေနဲ့ဆက်နွယ်နေတဲ့ပုံဒီမှာဒီဒိုင်ယာဂရမ်လေးနဲ့ပြောထားပါတော့နော်။အဲခုနဥလန်းချောင်းအကျိုးပြုပိုးမွားတွေမျှကြေပြတ်သွားရင်အဲ့ဒါ dysbiosis လို့ခေါ်တယ်အဲ့မှာမျှကြေပြတ်သွားရင်ဒီအောက်ကကျွန်တော်တို့ပြထားတဲ့ယောဂါတွေနော်အဲဟိုမှာဒီမှာ obesity အဝလွန်ယောဂါ IBD လို့ခေါ်တဲ့ဥမာယိနာတာရှည်ရောင်တဲ့ယောဂါအသေးယောဂါတွေမှာဆိုရင်လည်းအသေး6ယောဂါနော်အသေးအစီဖုံးယောဂါနောက်ကူးဆက်ယောဂါတွေနောက်စီဂျိုသွေးဂျိုယောဂါတွေနောက်သွေးကြောမှာအစီတွေဆုတာသွေးကြောကျင်းမိသွေးကြောပိတ်တဲ့ယောဂါနောက်အဝလွန်ယောဂါအပြင်နောက်ဒီဘက်က metabolic syndrome ဆိုတဲ့diabetes ရယ် obesity ရယ် fatty liver ရယ်အဲ့လိုမျိုးတွေเนาะယောဂါတော်တော်များများနဲ့ဒီခုနပြောတဲ့အကျိုးပြုပိုးမွားတွေမျှကြေပြတ်သွားတာ ਨੇ တော်တော်လေးကိုဆန့်နှံနေတာကိုတွေ့ရတယ်သူတို့လေ့လာချက်တွေရပါဘောเนาะအဲဥလန်းချောင်းအကျိုးပြုပိုးမွားတွေယောနေခြင်းခုနပြောတဲ့မညီမျှခြင်းကြောင့်ကျွန်တော်တို့စီဂျိုအမျိုးအစား2လို့ခေါ်တယ်ဘောเนาะစီဂျိုအမျိုးအစား2ဆိုတာအများသောအားဖြင့်တော့အသက်အရွယ်40ကျော်50လောက်မှာစဖြစ်တာဗောเนาะနောက်ခုန IBD လို့ခေါ်တဲ့ဥလန်းချောင်းဒါတာရှည်ရောင်ရမ်းတဲ့ယောဂါတွေနောက်bronchial asthma ဆိုတဲ့ပန်းနိုင်ကြယောဂါ obesity လို့ခေါ်တဲ့အဝလွန်ယောဂါနောက်ခုနပြောတဲ့ atherosclerosis เนาะအဲနှလုံးယောဂါအဲ့ဒါတွေကိုဖြစ်စေတယ်ပေါ့เนาะဒီ dysbiosis ဥလန်းချောင်းအကျိုးပြုပိုးမွားတွေမျှကြေပြတ်သွားရင်เนาะအဲ့မှာဒီဥလန်းချောင်းအကျိုးပြုပိုးမွားတွေခုနမျှကြေပြတ်သွားမယ်နဲသွားမယ်ဆိုရင်မညီမျှမှုဖြစ်သွားမယ်ဆိုရင်ခုနပြောတယ်တထဲထဲမှာပါတယ်ဒီမှာနှလုံးယောဂါเนาะနောက်တစ်ခုကြောက်ကက်ယောဂါအဲ့ဒါတွေတော်တော်များများယောဂတော်တော်များများနဲ့ဆက်နွယ်နေတာကိုတွေ့ရတယ်เนาะအောက်မှာဥလန်းချောင်းမှာเนาะအသေးမှာเนาะသွေးကြောတွေထဲမှာเนาะဒီသွေးကြောရဲ့เนาะကြောက်ကက်ပေါ့เนาะအဲ့ဓာတွေထဲမှာဆိုယောဂတော်တော်များများနဲ့ဟိုဒီဥလန်းချောင်းအကျိုးပြုပိုးမွားတွေယောနှဲသွားတာမျှကြေပြတ်သွားတယ်ဆက်နွယ်နေတာကိုတို့လေ့လာချက်တွေတွေ့ရှိရတယ်ပေါ့เนาะအဲ how modern life can affect the gut microbiota ပေါ့เนาะကျွန်တော်တို့ဒီကျွန်တော်တို့နေတူကဒီနေထိုင်စားတောက်မှုပုံစံအနေနဲ့ဒီပိုးမွားတွေပေါ့နော်ဥလန်းချောင်းမှာရှိတဲ့အကျိုးပြုပိုးမွားတွေဘယ်လိုဆက်နွယ်နေလဲဆိုရင်ဒီမှာဒါဒီဒိုင်ယာဂရမ်လေးပုံလေးတွေနဲ့ပြထားတယ်ရှိပါတယ်နော်အဲဒီမှာ genetic ပါတယ်နောက်ပိုးသက်ဆေးတွေအလွန်ညွန်တောက်တာပါတယ် exercise ပါတယ်နော်ဒီက environment ပတ်ဝန်းကျင်နေထူးညဉ့်ဉန်းမှုအဲ့ဒါမျိုးတွေလည်းပါတယ်နောက် diet နဲ့ supplement နော်အစားအသောက်အသီးရွက်စားသလားအသားစားတာများသလားနော်အဲ့ဒီမှာမှဒီ microbiome ဒီကုနာအကျိုးပြုပိုးမွားတွေရဲ့ပါဝင်မှုနှုံးတာတော့အသက်ငွေကြေရနော်အဲ့ဒီမှာကိုယ့်ရဲ့ပါလာတဲ့ဒီ microbiome ရဲ့နော်ဟိုဟာ
ပါဝင်မှုနှုံးထားနေနေထိုင်စားတောက်တဲ့အစားအသောက်အမျိုးအစားနော်ကိုယ့်ရဲ့မျိုးရိုးဗီဇာအဲ့ဒါတွေမှမူတည်ပြီးတော့ဒီယောဂါတွေနဲ့ဆက်နွယ်နေတာပါနော်ပထမဆုံးဒီဆက်နွယ်နေတဲ့ယောဂါတော့အဝလွန်ယောဂါ obesity ပေါ့နော် obesity မှာဆိုရင်အဓိကကျွန်တော်တို့ဒီတတိထားမှာတော့အသားတွေအသားများတယ်အဆီတွေအသားများတယ်ပေါ့နော် diet နော် western night diet ခေါ်တာပေါ့နော်အဲ့ဒီမှာတခြားသူ့ရဲ့အသက်အရွယ် lifestyle genetic နေထိုင်စားသောက်မှုမျိုးရိုးဗီဇပိုးသက်စိတ်တွေတောင်းမှုအဲ့ဒီဟာတွေအားသူ့အပေါ်မှာတက်ရောက်မှုရှိတယ်ပေါ့နော်အဲ့ဒီ diet တွေကြောင့်မို့ဒီ gut microbiota ရဲ့အပြည့်အကျဉ်းပြတ်သွားတယ်ပေါ့ပြတ်သွားတဲ့အချိန်မှာခုနမျိုးရိုးဗီဇဟာလည်းပါတယ်နောက်စားသောက်တဲ့အစားအသောက်နေထိုင်နောက် chronic inflammation လို့ခေါ်တဲ့နာတာရှည်ရံမှုတွေဖြစ်တဲ့ဟာအဲ့ဒါတွေပါတွဲပြီးတော့ the obesity ဆိုတဲ့ဒီဒါတစ်ခုဖြစ်လာတာပေါ့နော်အဝလွန်ယောဂါလို့ဖြစ်လာပေါ့နော်obesity အဝလွန်ယောဂါအပြင်နော်ဒီက IBD တို့ခေါ်တဲ့နာတာရှည်ဥယောင်းတဲ့ယောဂါစီဂျိုသွေးဂျိုယောဂါကင်ဆာယောဂါတွေနဲ့ autism ဆိုတဲ့ယောဂါတွေနော်ကလေးတွေမှာဖြစ်တဲ့အဲ့လိုယောဂါတွေပါမှာသူကဆက်နွယ်နေတယ်ပေါ့နော်နောက်ဒီဥလန်းကြောင့်အကျိုးပြုပုံမှာနဲ့အဝလူချင်းကအဝလူချင်းဆက်နွယ်နေတယ်သူကအောက်ကဖြစ်စေတဲ့အကြောင်းအရာတွေကိုပြောထားတော့ပေါ့နော်အဲ့ဒါအသေးစိတ်တော့ကျွန်တော်မပြောတော့ပါဘူးသူကဆေးပညာတအားဆန်သွားတော့နော်နောက်တစ်ခုကဒီ metabolic disorder ဆိုတာเนาะခုနပြောတဲ့ဒီခုနအစီများများစားမယ်အမြင်တက်ကိုနည်းစားမယ်အဲ့ဒါမျိုးဆိုရင်တော့ခုနအဝလွန်ရောတာအပြင်ဒီက metabolic disorder ဆိုတဲ့ diabetes တို့เนาะ metabolic syndrome တို့အဲ့ဒါတို့ပါပို့ပြီးတော့ဖြစ်စေတယ်ပေါ့เนาะအဲ့မှာသူအဓိကအကြောင်းအရာတွေကဒီမှာ low fat နဲ့ high fiber diet ဒီဘက်ဘယ်ဘက်ချမ်းမှာအဲ့ဒါစားရင်ကောင်းတယ်အစီ short စားမယ် high fiber diet အမြင်များများစားမယ်အဲ့ဒါဆိုရင်ဒီဘက်ကဒီဥမာရှိတဲ့ microbiota တွေရဲ့ဖွဲ့စည်းပုံနောက် short chain fatty acid တွေနောက် gut homeostasis တွေအဲ့ဒါတွေကောင်းမွန်လာပဲမဟုတ်နော်ဒီဘက်မှာအစိမ်းနဲ့ပြထားတဲ့အစီတွေအများကြီးစားမယ်နော်အမြင်ပေါ့အသီးအနှံအရွက်အမြင်ပါတဲ့ဟာတွေ short စားမယ်ဆိုရင်ဒီဟာတွေမကောင်းတော့ဘူးပေါ့နော်အဲ့ဒီမှာဒီမှာအဝလွန်ယောဂါမှာဘာတွေ့လဲဆိုတော့ hormone တစ်ခုရှိတယ်ဒီဘက်ကအပြာလေးနဲ့ပြထားလဲ leptin ဆိုတဲ့ဟော်မုန်းအဲ့ဒါကောင်းတဲ့ဟော်မုန်းဒီဘက်ကအနီနဲ့ပြထားတဲ့ adiponectin ဆိုတဲ့ဟော်မုန်းအဲ့ဟော်မုန်းတစ်ခု imbalance ဖြစ်သွားရင်ဒါအဝလွန်ယောဂါဖြစ်တယ်ပေါ့နော်ဒီမှာဟိုဟာသူထိတ်တုံးလေးနဲ့ဒီဟာဒါလေးနဲ့နော်ပြထားတယ်နောက်အဲ့ဒါတွေအပြင်နောက်ဒီမှာ systemic inflammation တွေနော်အဲ့ဒါ systemic inflammation တွေခုနပြောတဲ့ high fat low fiber diet တွေစားတဲ့အခါမှာဆိုရင်ဒီ intestine နဲ့ epithelium damage ရမယ် intestine နဲ့ epithelium permeability တွေများပြီးတော့ခုနက inflammatory media တွေထွက်ပြီးတော့ဒီမှာဒီ leptin နဲ့ adiponectin hormone imbalance ဖြစ်သွားတော့ဗောနော် obesity မှာဆိုရင်ဒီ adiponectin ဆိုတဲ့ hormone ကနည်းပြီးတော့ leptin ဆိုတဲ့ hormone ကများနေမှာဗောနော်အဲ့ဒါလေးတို့သူကဒီတို့ရှင်းပြထားတာဗောနော်နောက်တစ်ခုကဒီ microbiota နဲ့စီဂျိုသွေးဂျိုဗောနော်စီဂျိုသွေးဂျိုဆိုမှသူကငယ်တဲ့လူတွေမှာဖြစ်တတ်တယ်ဒီမှာ Taiwanစီဂျိုသွေးဂျိုယောဂါကိုရှင်းပြထားတာပေါ့နော်အဲ့မှာ gut microbiota တွေကဒီက intestine နဲ့ epithelium မှာ dysbiosis ဖြစ်သွားမယ်ဆိုရင်ဒီ intestine နဲ့ epithelium မှာဒီမှာ virus တွေပါမယ်နော်ဒီမှာဆိုရင်ဟိုကောင်းမိတ် gluten protein တွေပါမယ်နော်နောက် other factors တွေပါမယ်ဆိုတော့ဒီ intestine နဲ့ epithelium တွေမှာဒီ pro inflammatory enzyme တို့ခေါ်တယ်နော်ဟိုပျက်စီးစေမဲ့ဒီ enzyme ဓာတ်တွေထွက်လာပြီးတော့နော်အဲ့မှာဆိုရင်ဘာဖြစ်လာမလဲဆိုရင်ဒီ pancreas မှာရှိတဲ့ beta cell ပေါ့နော် development of beta cell autoimmunity ဒီ pancreas မှာရှိတဲ့ beta cell တွေကိုတိုက်ခိုက်မယ်ကိုခံအားစနစ်ကိုကိုပြန်တိုက်မယ် autoimmunity ဆိုတော့ကိုခံအားမကောင်းတဲ့ကိုခံအားပေါ်လာပြီးတော့ဒီ type 1ဆိုတော့ pancreas ကနေ insulin မထုတ်နိုင်တော့ဘဲနဲ့နော် type 1စီဂျိုသွေးဂျိုယောဂါဖြစ်လာတာအဲ့ဒါလေးတွေသူကရှင်းပြထားတာပေါ့နော်နောက်တစ်ခုကဒီအကျိုးပြုပိုးမွားနဲ့နာတာရှည်ဦးရောင်ရမ်းတဲ့ယောဂါပေါ့ IBD လို့ခေါ်တယ်အဲ့ဒါနဲ့ဆက်ဆက်နေပုံအဲ့မှာဆိုလဲသူကအများကြီးရှိတယ်သူရဲ့ဖြစ်စေတဲ့အကြောင်းရင်းတွေပေါ့နော်ဒီဘက်မှာ environment factor ရှိတယ်ဒီဘက်မှာ host factor နဲ့ genetic နော်အဲ့ဒါ factor တွေရှိတယ်ဒီပတ်ဝန်းကျင်အနေထိုင်မှာဆိုရင်စားတောက်တဲ့အစားအသောက်ပါတယ်တန့်ရှင်းရေးပါတယ်နောက်ပိုးမွားတွေပတ်ဝန်းကျင်မှာရှိတဲ့ပိုးမွားတွေပါတယ်နောက်ပိုးသက်ဆေးတွေအလွန်ကျွံတောက်နေမှာအဲ့ဒါတွေအကုန်ပါတယ်နော်ဒီမှာအစားအသောက်တန်ရှင်းတဲ့နေထိုင်မှုနော်ပိုးဝင်ခြင်းပိုးသက်ဆေးအဲ့ဒါတွေကဘယ်လိုမှအဖက်ဖြစ်လဲဆိုတော့ကျွန်တော်က gut microbiota တွေအချို့ပြုပိုးမွားတွေပြန့်ကျေဦးနည်းသွားစေတယ်မညင်မြဖြစ်စေတယ်အဲ့ဒါမျိုးဆိုရင်ဒီမှာ immune response ကိုယ်ခံအားစနစ်ကပြောင်းသွားတယ်ပြောင်းသွားပြီးတော့ဒီ
အထူးသဖြင့်ကသူကဥမာကြီးမှာထိခိုက်တာပေါ့နော်ဥမာကြီးမှာရောင်ရမ်းနဲ့ရောင်ရမ်းမယ်အနာတွေဖြစ်မယ်နော်အဲ့ဒါကို IBD လို့ခေါ်တယ်နော်ဒီဘက်ကဒီ immunity နဲ့ဒီ genetic factor နဲ့ကိုခံအားနဲ့ဒီ inflammation မျှခြေပြတ်သွားတာဆိုရင်လည်းဒီဘက်ကအတူတူပဲပေါ့နော်ကိုခံအားစနစ်မှာဒီကိုခံအားစနစ်မှာဒီဥမာရှိတဲ့ microbiome တွေကိုနော် mucosalvaria function တွေနော် host defense regulation ဒီခန္ဓာကိုယ်ရဲ့ကိုခံအားစနစ်တွေမျှခြေပြတ်သွားတယ်အဲ့လိုအခြေအနေများမျိုးမှာဆိုရင်လည်းခုန environment factor ဒီနှစ်ခုပေါင်းပြီးတော့ဒီနာတာရှည်ဥမာကြီးရောင်ရမ်းတဲ့ယောဂါဆိုပြီးတော့ IBD ဖြစ်လာတာပေါ့နော်နောက်တစ်ခုကဒီစိတ်ဥနာအာရုံကြောင့်တဲ့စိတ်ယောဂါတွေပေါ့နော်အဲ့မှာဆိုရင်လဲဒီမှာဗမာလိုပြန်ရေးထားတာစိတ်တက်ကြခြင်းเนาะနောက် depression ပေါ့နော် anxiety ဆိုတဲ့စိတ်ဆိုရင်ပူပန်မှုလွန်ကဲခြင်းအဲ့လိုစိတ်ပိုင်းဆိုင်ရာအခြေအနေတွေအနေနဲ့လဲဒီ gut microbiome နဲ့ဆက်ဆက်နေတယ်ပေါ့နော်အဲ့ဒါတွေအပြင်တော့ဒီဘက်မှာကျွန်တော်တို့ဥလန်းကြောင်းလှုပ်ရှားမှုမှန်တို့ယောဂါလို့ခေါ်တဲ့ IBS ပေါ့နော်အဲ့ဒါအနေနဲ့လဲဒီကဒီကဲမာကရိုဘီယာဘိုင်ယိုဘီယာအကျိုးပြုပုံမှားတွေမျှခြေပြတ်သွားမညီမျှဖြစ်ရင်လည်းဒီလိုယောဂါတွေနဲ့ဆက်သွယ်နေတယ်။နောက်ဒီအောက်ဆုံးမှာဆိုကလေးတွေမှာဖြစ်တဲ့ neurodevelopmental disorder လို့ခေါ်တဲ့ autism ယောဂါနေတယ်။ဒီ intestine နဲ့ gut microbiota dysbiosis နဲ့ဆက်နွယ်နေတာကိုသူကပြောထားတာနော်။အဲ့တော့နောက်တစ်ခုကဒီ gut microbiota နဲ့အရေပြားမှာရှိတဲ့နော်။အရေပြားမှာရှိတဲ့ပုံမှားတွေနဲ့ယောဂါအရေပြားယောဂါတွေဆိုရင်လည်းဒီမှာဒီပုံမှားတွေရဲ့ဝင်ရောက်မှုကိုကာကွယ်ပေးရမယ်ဒီကတ်မိုက်ခရိုဗီယာဒီမျှခြေပြတ်သွားရင်ဒီပိုးမွားတွေဝင်ရောက်မှုကိုအရေပြားပါမှာရှိတဲ့ပိုးမွားတွေအရေပြားကိုဖောက်ပြီးတော့เนาะဝင်ရောက်တာကာကွယ်မပေးနိုင်တော့ဘူးကြောင်ရမ်းမှုကိုမကာကွယ်ပေးနိုင်တော့ဘူးเนาะအဲ့ဒါကြောင့်ဘာတွေဖြစ်တယ်လဲဆိုရင်အများသောအဖြစ်ဆိုတော့ allergic skin disorder ပြောစကင်းမှာတော့ဓာတ်မတည့်တဲ့ယောဂါလိုမျိုးเนาะဒီလိုမျိုးဒီဘက်လက်မှာပြထားတယ်ဆိုအပိတ်တွေထွက်လာမယ်အနာလေးတွေဖြစ်လာမယ်เนาะအဲ့ဒါလည်းဒီလိုမျိုးအကျိုးပြုပိုးမွားတွေမျှခြေမညီမျှမှုနဲ့အဲ့ဒါကြောင့်မို့ဒီအရေပြားရောင်ရမ်းမှုဖြစ်တာဆက်ဆက်နေတယ်ဆိုတော့တို့ရှာတွေ့တယ်တို့ဆိုလိုတာကတော့ဒီမှာ gut skin acid လို့ခေါ်တယ်ခုနက gut နဲ့ brain ဒါကဥနဲ့အရေပြားနဲ့ဆက်ဆက်နေတာเนาะအဲ့ဒါကြောင့်လဲဒီ intestine နဲ့ဒီ microbiota တွေဒီကအရေပြားမှာရှိတဲ့ microbiota တွေရဲ့မျှခြေပြတ်သွားတဲ့ကြောင့်လဲဒီအရေပြားယောဂါတွေဖြစ်နိုင်တယ်ဆိုတာကိုတို့ရှင်းပြထားတယ်ပေါ့เนาะနောက်တစ်ခုကဒီဟိုဟာပေါ့နာပြောတဲ့ bronchial asthma တော့ဒါမှမဟုတ် allergic asthma ရင်ကျက်ယောဂါပေါ့နော်ဒီဥလန်းချောင်းအကျိုးမျိုးပုံမှန်တွေလုံလောက်မြတ်တမှုရှိမှတည်းကကိုခံကကောင်းပြီးတော့ဒီ asthma လို့ခေါ်တဲ့ရင်ကျက်ယောဂါမဖြစ်မှာဒီလိုဥလန်းချောင်းအကျိုးမျိုးပုံမှန်တွေမညီမျှဖြစ်သွားမယ်ယော့နေသွားမယ်ဆိုရင်ကိုခံအားရဲ့စနစ်ဟိုကမောက်ကမဖြစ်သွားတယ်ပေါ့နော်ဖြစ်သွားပြီးခုနပြောတဲ့ allergic asthma ဆိုတဲ့ရင်ကျက်ယောဂါဖြစ်မယ်နော်အဲ့ဒါကိုသူကရှင်းပြထားတယ်ပေါ့နော်နောက်တစ်ခုကအစာအသောက်ပေါ့နော်အစာအသောက်မှာဆိုရင်ကျွန်တော်တို့ဒီဟာဒီဘက်မှာအပေါ်မှာပြထားတာတော့အသီးအရွက်တွေပေါ့နော်အသီးအနှံအရွက်တွေနော်အသီးအနှံအရွက်တွေစားလိုက်လို့ဥထဲကိုရောက်သွားမှာရှိဥမှာရှိတယ်ကျွန်တော်တို့ခုနပြောတဲ့အနုဇီဝပိုးမွား microbiota တွေကအဲ့ဟာတွေခြေဖြဲ့ပြီးတော့ကျွန်တော်တို့ဘာတွေထွက်လာလဲဆိုရင် short chain fatty acid လို့ခေါ်တယ်နော်အဲ့ဒါတွေအမှ butyrate နဲ့ acetate လို့ခေါ်တယ်အဲ့ဒီကောင်တွေကဒီဟာယောဂါတော်တော်များများနဲ့ဆက်ဆက်နေတယ်နော်အဲ့မှာဒီဘက်ဟိုးအပေါ်ဆုံးမှာပန်းသီးပေါ့နော်ပန်းသီးမှာသူဘာပိုးပါလဲဆိုသူဒီမှာသူရေးထားတာ BP2 bacteria ဆိုပိုးလေးပါတယ်အဲ့ဒီကောင်ကဒီဘက်မှာဘာထွက်လဲ short chain fatty acid ထွက်တယ်အဲ့ဒီကောင်တွေကဒီမှာဥမှာရှိတဲ့ဒီဟာဥမှာရှိတဲ့ tight junction လို့ခေါ်တဲ့ဥမှာဥနေရာမှာရှိတဲ့ဆဲလေးတွေတစ်ခုနဲ့တစ်ခုမြဲနေအောင်ကတ်ထားတယ်အဲ့ဒါလေးကိုပိုးကောင်းစေတယ်နော်နောက်ဥမှာရှိတဲ့ဆဲတွေကိုသူကအာဟာရပို့တယ်နော်နောက်ဥမာရှိတဲ့ရောအနေရရှိတဲ့ပိုးမွားတွေမပေါအောင်တားပေးတယ်အဲ့လိုမျိုးတွေပေါ့နော်ဒီပန်းသီးစားလိုက်ရင်ခုနပြောတဲ့ short chain fatty acid တွေဥတဲ့ဥရဲ့အနေထွက်လာပြီးတော့ဒီလိုယောဂါတွေမဖြစ်အောင်ကာကွယ်ပေးတယ်ပေါ့နော်အောက်မှာဘနာနာငပြောသည့်အတူတူပဲနောက်အောက်ကအလဲရအစိမ်းလေးရဘရိုကိုလီနော်အောက်ကတော့ဟိုဟာပြောင်းပေါ့နော်ပြောင်းတို့နှံတို့ပေါ့နော်အဲ့ဒီဟာတွေကသူတို့မှာရှိတဲ့ microbial species တွေဒီမှာနာမည်ရေးထားတယ်အဲ့ဒါတွေရတယ်ဘာတွေထွက်လဲအပေါ်ကဘရိုကိုလီရဆိုဗိုက်တာမင်တွေထွက်တယ်အောက်ကဒီဟာဆိုရင်အန်တီအောက်ဆီဒန့်တွေထွက်တယ်ဂလူကိုစနိုက်တွေထွက်တယ်အဲ့ဒီကောင်တွေကဒီမှာဒီဘက်မှာရေးထားသလို reduce DNA damage ပေါ့နော်မျိုးရိုးဗီဇမပစ်အောင်လို့သူကတားပေးတယ်နောက်ရောင်ရမ်းဝင်မဖြစ်အောင်ရောင်ရမ်းဝင်မဖြစ်အောင်လည်းတားပေးတယ်ဆိုတော့ခုနပြောတဲ့ဒီဟာတွေစားတောက်ချင်းအဖြစ်ခုနပြောတဲ့ဥနှံချောင်းနာတာရှိရောင်ရမ်းမျိုး IBD ဘာတွေမဖြစ်စေဘူးပေါ့နော်နော်အောက်မှာဆိုရင်ဂလူကိုစနိုက်ဆိုရင် inhibit ကျူမာဂရုတ်ကင်ဆာမဖြစ်အောင်လည်းဒီကထွက်တဲ့ဓာတ်တွေကတားပေးတယ်အဲ့ဒါကြောင့်ဒီ microbiome နဲ့
กินซาဖြစ်မဖြစ်ကလည်းဆန့်တွင်နေတာပေါ့နော်အဲအောက်မှာပြောတယ် Western Night တန်းရဲ့ပေါ့နော်အောက်မှာဟမ်ဘာဂါတို့ဒီမှာအာလူချောင်းကျော်တို့နော်ဟိုမှာအချိုရည်ပလင်းတွေတို့နော်ဟိုဟာဟိုဟာပေါ့မလိုင်းတွေတို့နော်အဲ့ဒါမျိုးတွေမှာရှိတဲ့ဒီဘက်တီးရီးယားတွေကြောင့်မကောင်းတဲ့လူတွေအဲ့မှာဆိုရင်ဒီ N ဒီမှာအောက်ပေါ်မှာ N Nitrous Compound ဆိုတော့နော်အဲ့ Compound တွေထွက်လာပြီးတော့အဲ့ကောင်တွေဆဲဒမ်းပဲဖြစ်စေတယ်နော်ဆဲတွေကိုပျက်စီးစေတဲ့အတွက်ဒီမှာကင်ဆာဖြစ်ဖို့အခွင့်အလမ်းပုံပြီးတော့များတယ်ပေါ့နော်အဲအောက်မှာဒီမှာ eco line ပိုးတွေအောက်မှာ fuso bacterium ပိုးတွေเนาะအဲ့ဒီပိုးမကောင်းတဲ့ပိုးမွှားတွေอ่ะเนาะအဲ့မှာဥလန်းကြောင့်မှရှိတဲ့ချွဲတွေကိုမထွက်စေဘူးเนาะဥလန်းကြောင့်မှရှိတဲ့ခုနဆဲတစ်ခုနဲ့တစ်ခုကတ်ထားတဲ့ဒီဟိုဟာလေးကိုအင်္ဂလိပ်လိုဟာမျိုးတွေကိုဟိုပျက်စီးစေတယ်เนาะဥလန်းကြောင့်ကိုရောင်ယမ်းစေတယ်เนาะဥလန်းကြောင့်မှဟိုဟာတွေဒီချွဲတွေဟိုဟာတွေပိုးပြီးတော့ထွက်စေတယ်အဲ့အနေမှာတစ်ခုနပြောတဲ့ယောဂါတွေပိုးပြီးတော့ဖြစ်စေတယ်ပေါ့เนาะအဲ့ဒါလေးတွေကိုအစားအသောက်နဲ့ဘလိုဘလိုဖြစ်စေတယ်လို့သူပြထားတဲ့ပုံလေးဖြစ်ပါတယ်เนาะအဲဒါကြောင့်ဒီအစာအသောက်နဲ့ဥလန်းချောင်းအကျိုးပြုပိုးမွားတွေเนาะဒီကင်ဆာဖြစ်ပွားမှုတွေနဲ့သူကဓာတ်ရိုက်ပတ်သက်နေတာဓာတ်ရိုက်ကအောက်မှာပြထားတယ်ဓာတ်ရိုက်เนาะကဲမှာရှိတဲ့မိုက်ခရိုဘီယိုတွေကင်ဆာနဲ့เนาะဒီကျွန်တော်တို့ရဲ့လူခန္ဓာကိုယ်ရဲ့မက်တာဘောလစ်ဇင်နဲ့ကိုယ်ခန္ဓာစနစ်ဇီဝကံမှာဖြစ်စင်တဲ့ကိုယ်ခန္ဓာစနစ်နဲ့အကုန်လုံးဆက်နွယ်နေတာเนาะအဲဒါလေးကိုသူကပြောထားတာပါနောက်မိုက်ခရိုဘယ်ယိုဒိုင်းနဲ့ကင်ဆာပေါ့เนาะဒီဘက်အနီနဲ့ပြထားတာကင်ဆာဖြစ်စေနိုင်တဲ့ဟိုဟာများတယ်ပေါ့เนาะကင်ဆာဖြစ်စေနိုင်တဲ့အခွင့်အလမ်းများတဲ့ဟာတွေเนาะဒီဘက်မှာကင်ဆာကိုတားတဲ့ဟာတွေဒီဘက်ကဖြစ်စေနိုင်တဲ့ဟာမှာဆိုရင်သူက DNA ကိုပျက်စီးစေတယ်เนาะနောက်ကင်ဆာဆဲ proliferation ကိုများစေတယ်เนาะဒီကင်ဆာဆဲနဲ့တချို့မကောင်းတဲ့မိုက်ခရိုဘယ်ဘိုင်ယိုတွေကြတော့ကင်ဆာဆဲပွားဖို့လိုအပ်တဲ့ဟာတွေကိုထုတ်ပေးတယ်ပေါ့เนาะဒီနောက်ကင်ဆာဆဲနဲ့ဒီမိုက်ခရိုဘိုင်ယိုတွေကတစ်ခုနဲ့တစ်ခုကိုဒီ immune system နေတော့တိုက်ခိုက်မှုကာကွယ်ပေးတယ်သူဒီလိုအချက်တွေရှိရင်လည်းဒါကင်ဆာဖြစ်ဖို့အခွင့်အလမ်းများတယ်ပေါ့နော်ဒီဘက်ကကြတော့ကင်ဆာ prevention ကင်ဆာမဖြစ်စေတဲ့မိုက်ခရိုဘိုင်ယိုတွေကကောင်းချက်ပေါ့နော်မိုက်ခရိုဘိုင်ယိုကောင်းချက်ကသူတို့ကဒီကင်ဆာဆဲ population ကို control လုပ်နိုင်တယ်တချို့မိုက်ခရိုဘိုင်ယိုတွေကဥပမာဆိုရင်သူတို့လေးလာသူတည်တနာလေးလုံနေတာစီအိမ်ကင်ဆာမှာဆိုရင်မိုက်ခရိုဘက်တီးရီးယားဘိုးဘစ်ခေါ်တဲ့ဒီမိုက်ခရိုဘီယိုကိုတုံးပြီးတော့စီအိမ်ကင်ဆာကိုကုဖို့တာသူတည်တနာလေးလုံနေပေါ့နော်အဲနောက်တစ်ခုကဒီဥလန်းကြောင်မှာရှိတဲ့ဒီမိုက်ခရိုဘီယိုတွေကသူ့နှုတ်ကိုတိုင်းရှိနေမယ်ဆိုရင်အဲဒီကင်ဆာသက်တမ်းကိုပို့ပြီးတော့ထိရောက်စေတယ်နော်နောက်တစ်ခုကဒူပြောများနေတယ်ကျွန်တော်တို့ပရီဘိုင်ယိုတစ်ပရိုဘိုင်ယိုတစ်ပေါ့နော်အဲဒီကောင်တွေဆိုရင်လည်းအင်တာဆိုင်းထဲမှာဒီဥမှာရှိတဲ့ခုနပြောတဲ့ဟိုဟာတွေအဆဲတွေစုံဆောင်ချက်ကောင်းစေတယ်နောက်ကိုခံအားစနစ်ကိုညှိပေးတယ်เนาะနောက်ပြီးတော့ဒီကင်ဆာဆဲတွေမပွားအောင်ထိန်းပေးတယ်เนาะဒါဒီမိုက်ခရိုဘိုင်ယိုတာတွေကင်ဆာမဖြစ်အောင်လှုပ်ဆောင်ချက်လေးတွေပေါ့เนาะကျွန်တော်ခုနပြောသလိုပဲဒီဥလန်းချောင်းအကျိုးမြူပိုးမွားတွေပေါ့เนาะညှာချေပြတ်သွားတယ်ဥမာယော့နေသွားတယ်မညီမြဖြစ်သွားတယ်အကျိုးမြူပိုးမွားတွေနည်းသွားပြီးအကျိုးမပြုတ်တဲ့ပိုးမွားတွေများလာတယ်အဲ့ဒါမျိုးဆိုရင်ကျွန်တော်တို့ကအကျိုးပြုပိုးမွားတွေကိုခန္ဓာကိုယ်အပြင်ရနေပြီးတော့ပြန်တောက်ပြီးလို့ရတယ်ပေါ့နော်အဲ့ဒါမျိုးဆိုရင်ကျွန်တော်တို့ကကျွန်တော်ခုနပြောတဲ့အထက်မှာလည်းပါပါတယ်ပရီဘိုင်ယိုတစ်ပရိုဘိုင်ယိုတစ်ပေါ့နော်ပရိုဘိုင်ယိုတစ်ထဲမှာဆိုဥပမာအားဖြင့်ဥပမာဇီဖန်ပရိုဘိုင်ယိုတစ်ပေါ့နော်အဲ့ဒါမျိုးတွေတောက်လို့ရပါတယ်ကျွန်တော်ခုနပြောတဲ့ဒီယောဂါတွေဆက်နွယ်ပုံကဒီကွန်ဖန်ပေါ့အသေးမသေးချာသေးဘူးဆိုပေမဲ့ဒီပရိုဘိုင်ယိုတစ်တွေကိုတောက်လို့ရပါတယ်ဆိုတာကိုကျွန်တော်ထပ်မံဖြည့်ဆွတ်ပြီးပြောချင်ပါတယ်အဲအဲ့တော့ခြုံပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီမိုက်ခရိုဘိုင်ယိုတာနဲ့လူခန္ဓာကိုယ်မှာရှိတဲ့ယောဂါတွေတော်တော်များများကဆက်နွယ်နေတာကိုကျွန်တော်တို့အားလုံးနဲ့ဟိုဟာချင့်ချိန်မိမယ်ထင်ပါတယ်နော်ဒီမှာအဝလွန်ခြင်းနော်ခုန obesity ဆိုတဲ့အဝလွန်ခြင်းနော်ဥလန်းချောင်းနာတာချေရောင်ရမ်းတို့ယောဂါတို့ခေါ်တဲ့ IBD အသည်စီပုံခြင်းအသည်ရောင်ခြင်းနော်ပိုးဝင်လွယ်ခြင်းနော်အမျိုးအစားနဲ့စီဂျိုသွေးဂျိုယောဂါတွေထဲမှာအစီများတဲ့ atherosclerosis ယောဂါနောက်နာတာရှည်ဇီဝကံမှာဖောက်ပြန်လို့ဖြစ်တဲ့ယောဂါနဲ့ metabolic syndrome တွေအဲကျွန်တော်ပြောသွားတာဒီယောဂါတွေနဲ့ဒီ microbiome လူခန္ဓာကိုအကျိုးပြုပိုးမွှားတွေမျှချပြတ်သွားတဲ့အချိန်မှာဒီယောဂါတွေနဲ့ဆက်နွယ်ပုံဒါတွေကိုကျွန်တော်အကြံအမြင်ပြောပြသွားတာဖြစ်တာမဲ့ဒါတစ်ခုသတိထားစေချင်တော့ဒီအရာတွေကကျွန်တော်တို့ကသူ့တည်တနာလုပ်တဲ့အဆင့်မှာပဲရှိသေးပါတယ်ဒါဒီအရေးကောင်းတယ်မကောင်းဆိုတော့နောက်ထပ် randomized control trial လို့ခေါ်တယ်သူတင်တယ်အများကြီးဆက်ပြီးလောက်အောင်ပါเนาะအဲ့ဒါအဲ့တော့ဒီနေ့မေလ29ရက်နေ့မှာနှစ်တိုင်းကျောက်တဲ့ဒီကပအစာအိမ်နဲ့ဦးနှံချောင်းကျမ်းမာယောဂနဲ့အထိမ့်မဲ့ဒီနှစ်ကောင်းစဉ်ဖြစ်တဲ့เนาะဒီ healthy gut ဆိုတော့အဲ့မှာတော့เนาะဒီ gut မှာခေါ်ပြပါတယ်အကြောင်းကိုသူကဦးစားပေးပြီးပြောစေခြင်းတဲ့အတွက်ကျွန်တော်ကဒီအကြောင်းကိုဒီကျွန်တော်အနေနဲ့ပြောပြခြင်းဖြစ်ပါတယ်
ားလုံးအဲကျမ်းမှာချမ်းသာကြပါစေ။